Hey ဂိမ်းချစ်သူတို့ရေဂိမ်းစော်ဘူးသူတိုင်းကြောက်စရာဂိမ်းတွေနဲ့ရင်းနှီးကြမှာပါဒါပေမဲ့တချို့သောထိတ်လန့်စရာဂိမ်းတွေကကစားသူတွေရဲ့စိတ်ထဲမှာဘယ်တော့မှမပြောက်မချင်းဆွဲမြဲကြံရစ်ခဲ့တယ်ဆိုတာတင်သိပါသလားရိုးရိုးတန်းတန်းကြောက်ရွံ့မှုထက်ကျော်လွန်ပြီးစိတ်တန်ရာအဖြစ်တောင်ကြံရစ်ခဲ့တဲ့ဂိမ်းတွေပေါ့ဒီနေ့ကျွန်တော်တို့ဟာဒီလိုဂိမ်းတွေအကြောင်းကိုနက်နက်ရှိုင်းရှိုင်းဆွေးနွေးသွားမှာဖြစ်ပါတယ်။ဘာကြောင့်ဒီဂိမ်းတွေကဒီလောက်ထိပြင်းထန်တဲ့တက်ရောက်မှုတွေပေးနိုင်ခဲ့တာလဲဆိုတာကိုလည်းဖော်ထုတ်ပြသွားမှာပါဒီတော့ခေါင်းကုန်းကိုဖတ်ပြီးကိုယ့်ရဲ့ကြောက်စိတ်တွေကိုရင်ဆိုင်ဖို့အစဉ်သင့်ပြင်ထားလိုက်ပါတကယ်တော့ထိတ်လန့်စရာဂိမ်းဆိုတာကျွန်တော်တို့ရဲ့အတွင်းစိတ်ကြောက်စိတ်တွေကိုဖော်ထုတ်ပြတဲ့အမှုပညာတစ်ရပ်ပါပဲဒါပေမဲ့တခါတလေမှာဂိမ်းဖန်တီးသူတွေဟာအဲ့ဒီနယ်နိမိတ်ကိုကျော်လွန်သွားပြီးကစားသူတွေရဲ့စိတ်ကိုအကြီးအကျယ်ဒဏ်ရာရစေခဲ့ပါတယ်ဒီလိုဂိမ်းတွေဟာရိုးရိုး jump scare တွေနဲ့ဓာတ်ရိုက်တက်ဖြတ်မှုတွေထက်ကစားသူရဲ့စိတ်ပိုင်းဆိုင်ရာကိုနက်နက်ရှိုင်းရှိုင်းထိုးဖောက်ဝင်ရောက်ပြီးအချိန်ကြာမြင့်စွာစိတ်ဖိစီးမှုတွေစိုးရိမ်ပူပန်မှုတွေနဲ့အိမ်မပျော်တာမျိုးတွေအထိဖြစ်စေနိုင်ပါတယ်ဒါဆိုဘယ်ဂိမ်းတွေကဒီလိုမျိုးကြောက်မက်ဖွယ်ကောင်းတဲ့အတွေ့အကြုံတွေကိုပေးခဲ့တာလဲဆိုတာကြည့်ရအောင်ပထမဆုံးအနေနဲ့စိတ်ပိုင်းဆိုင်ရာထိတ်လန့်စရာဂိမ်းတွေရဲ့ဘရင်လို့တင်စားလို့ရတဲ့Silent Hill နှစ်အကြောင်းပြောပြပါမယ်ဒီဂိမ်းကရိုးရိုးတရေ6တာထက်စိတ်ပိုင်းဆိုင်ရာဖိစီးမှုတွေကိုဦးစားပေးတဲ့ဇလန်းက James Sunderland ဆိုတဲ့အမျိုးသားတစ်ယောက်ကသူ့ရဲ့ကွယ်လွန်သွားပြီဖြစ်တဲ့ဇနီး Mary C ကရုတ်တရက်ရောက်လာတဲ့စာတစ်စောင်ကြောင့်Silent Hillဆိုတဲ့မြို့ကိုရောက်လာခဲ့တာပါဒီမြို့က James ရဲ့နာကျင်မှုတွေအပြစ်ရှိတယ်ဆိုတဲ့ခံစားချက်တွေနဲ့မတိစိတ်သေးကလိုအင်ဆန္ဒတွေကိုပုံဖော်ထားတဲ့မှန်တစ်ချက်လိုပါပဲ Pyramid Head လိုဇက်ကောင်တွေက James ရဲ့မတိစိတ်သေးကအပြစ်တွေကိုကိုစားပြုပြီးသူ့ကိုအမြဲတမ်းနှိပ်စက်နေတဲ့ကစားသူတွေဟာ James နဲ့အတူသူ့ရဲ့စိတ်တန်ရာတွေကိုဖျက်ဆီးရင်းကိုယ့်ရဲ့အတွင်းစိတ်အမှောင်ထုကိုပါရင်ဆိုင်ရသလိုခံစားရတယ်။ဂိမ်းရဲ့အဆုံးသတ်မှာအမှန်တရားတွေပေါ်ပေါက်လာတဲ့အခါကစားသူတွေဟာတုန်လှုပ်ခြောက်ခြားပြီးစိတ်ပိုင်းဆိုင်ရာအရာအကြီးအကျယ်ထိခိုက်ခံစားရတာမျိုးတွေဖြစ်ခဲ့ဘူးပါတယ်။ဂိမ်းပတ်ဝန်းကျင်အတန်ဒီဇိုင်းနဲ့ဇလန်းကတကယ်ကိုအမှုပညာမြောက်ပြီးကြောက်စရာကောင်းပါတယ်။နောက်ထပ်ဂိမ်းကတော့ဂိမ်းလောကမှာအကြီးမားဆုံးဆုံးရှုံးမှုတစ်ခုလို့ပြောလို့ရမယ်။ဒါမှမဟုတ် playability ဆိုပါပဲ Hideo Kojima နဲ့ Guillermo del Toro တို့ရဲ့လက်ရာဖြစ်တဲ့ဒီဂိမ်းကနာမည်ကြီးSilent Hillဂိမ်းအတွက်နမူနာတစ်ခုသာဖြစ်ပေမဲ့သူ့ရဲ့တက်ရောက်မှုကမယုံနိုင်လောက်အောင်ကြီးမားခဲ့တဲ့စင်ကြံကျင်းလေးတစ်ခုထဲမှာထက်ခါတလဲလဲလှည့်ပတ်နေရတဲ့ဂိမ်းတစ်ခုပါဒါပေမဲ့ဒီဂိမ်းရဲ့အတန်ဒီဇိုင်းမထင်မှတ်တဲ့အဖြစ်အပျက်တွေလက်စားရဲ့ထိတ်လန့်စရာပုံရိပ်တွေကကစားသူတွေကိုအသက်ရှူရဲလူးမတက်ဖိစီးစေခဲ့တဲ့အထူးသဖြင့်ကစားသူတွေရဲ့မတိစိတ်သေးကကြောက်စိတ်တွေကိုနိုးဆွပေးတဲ့နီလန်းကတကယ်ကိုထူးခြားတယ်မင်းတယောက်တည်းအိမ်မှာရှိနေပြီးရုတ်တရက်တကားခောက်တန်ကြားလိုက်ရသလိုမျိုးပေါ့အဲ့ဒီလိုခံစားချက်ကိုဒီဂိမ်းကအပြည့်အဝပေးနိုင်ခဲ့တယ်ကံမကောင်းစွာနဲ့Silent Hillကိုမထုတ်တော့ဘူးဆိုတဲ့သတင်းကစားသူတွေအတွက်နောက်ထပ်စိတ်တန်ရာတစ်ခုလိုပါပဲဘေးရဲ့တက်ရောက်မှုကအလွန်ကြီးမားလွန်းလို့ဖျက်သိမ်းခံရတာတောင်မှသူ့ရဲ့လွှမ်းမိုးမှုကအခုထိရှိနေတုန်းပဲဒီဂိမ်းကို PlayStation Store ကနေဖျက်လိုက်ပေမဲ့တော့မြင့်လို့ဆွဲထားတဲ့ကွန်ဆိုးတွေကဒေါ်လာထောင်ပေါင်းများစွာနဲ့ရောင်းချနေရတာကဒီဂိမ်းရဲ့တန်ဖိုးကိုဖော်ပြနေတာပါပဲနောက်တစ်ခန်းမှာတော့ငါဘာမှပြန်မတိုက်နိုင်ဘူးဆိုတဲ့ကူကယ်ရမဲ့ခံစားချက်ကိုအသားပေးထားတဲ့ Outlast အကြောင်းပြောပြပါမယ်သတင်းထောက် Miles Upshur အနေနဲ့စိတ်ရောဂါကူဆေးရုံဟောင်းတစ်ခုဖြစ်တဲ့ Mount Massive Asylum ကိုစုံစမ်းဖို့တွားရောက်ခဲ့ရာကနေစတင်ခဲ့တာပါမကြခင်မှာပဲကိုကာကွယ်ဖို့ဘာမှမရှိပဲထွက်ပြေးရုံပဲရှိတော့တယ်ဆိုတာကိုသိလိုက်ရတယ်။ညဘက်အမြင်နဲ့ကင်မရာတစ်လုံးထဲကိုအားကိုးပြီးလှည့်ပတ်နေရတဲ့အချိန်တွေမှာတိတ်ဆိတ်မှုကနေရုတ်တရက်ထွက်ပေါ်လာတဲ့ရန်သူတွေကြောက်မက်ဖွယ်ကောင်းတဲ့မြင်ကွင်းတွေအော်ဟစ်တန်တွေနဲ့ကြေကွဲဖွယ်ရာအဖြစ်ပြက်တွေကကစားသူရဲ့စိတ်ကိုအကြီးအကျယ်ဒဏ်ရာရစေတဲ့ကိန်းရဲ့ကောသွေးထွက်တန်ယိုမြင်ကွင်းတွေကလည်းအလွန်ကြုံပါဝင်ပြီးမျက်စိထဲကနေမထွက်ပဲဆွဲမြဲနေတတ်ပါတယ်ကစားသူတွေဟာလုံးဝထိန်းချုပ်နိုင်စွမ်းမရှိပဲတေခြင်းတရားကိုအချိန်တိုင်းရင်ဆိုင်နေရတဲ့အတွက်စိတ်ဖိစီးမှုကအလွန်မြင့်မားပါတယ်နောက်ထပ်စိတ်ကိုနှိပ်စက်တဲ့ဂိမ်းတစ်ခုကတော့အနည်းရှာThe Dark Descent ပါပဲဒီဂိမ်းကစားသူတွေကိုအယူမဖြစ်အောင်စူးစမ်းပါဆိုတဲ့ message ချကိုပေးတယ်ဇက်ကောင်တဲနီယိုအနေနဲ့မှတ်ဉာဏ်ပျောက်ဆုံးနေပြီးစိတ်ချောက်ချားဖွယ်ရာရဲတိုက်ကြီးတစ်ခုထဲမှာနိုးထလာတယ်အမှောင်ထဲမှာကြာကြာနေရင်စိတ်ကျမ်းမာရေး
sanity ကျဆင်းလာပြီးယူပါယုံတွေမြင်ရတယ်ရန်သူတွေကိုတိုက်ခိုက်လို့မရပဲပုံနေရတာကတကယ်ကိုစိတ်ဖိစီးမှုမြင့်မားစေတယ်မီးချစ်နဲ့မီးအိမ်ကိုအမြဲအသုံးပြုပြီးအလင်းရောင်ရှာရတာအမှောင်ထဲမှာရောက်ထဲရန်သူတွေရဲ့ခြေတံကိုနားဆွင့်နေရတာကကစားသူတွေကိုကိုယ့်ရဲ့အတွင်းစိတ်ကြောက်စိတ်တွေနဲ့ရင်ဆိုင်စေတယ်ဒီဂိမ်းက anectophobia လို့ခေါ်တဲ့အမှောင်ကြောက်ယောဂါကိုကစားသူတချို့မှာဖြစ်ပေါ်စေခဲ့ဘူးတယ်ဆိုတာသိရပါတယ်ဒါဆိုဘာလို့ဒီဂိမ်းတွေကဒီလောက်ထိကျွန်တော်တို့အပေါ်တက်ရောက်မှုရှိနေတာလဲသိပ္ပံနည်းကျရှုထောင့်ကနေကြည့်ရအောင်တထိန်ချုပ်နိုင်စွမ်းကင်းမဲ့ခြင်း lost control ပထမဆုံးအနေနဲ့သူတို့ကကျွန်တော်တို့ရဲ့ထိန်းချုပ်နိုင်စွမ်းကိုဖယ်ရှားပစ်တဲ့ကစားသူတွေဟာအခြေအနေကိုထိန်းချုပ်နိုင်တဲ့ခံစားချက်မရှိတော့ဘဲလုံးဝကူကယ်ရမဲ့ဖြစ်သွားတဲ့အခါအုံနောက်ရဲ့တိုက်မလားပြေးမလား fight or flight တုတ်ပြန်မှုကိုအစပြိုးပေးတယ်ဒါပေမဲ့ fight လုပ်လို့မရတော့ flight တစ်ခုတည်းသာကျန်တော့တာမို့စိတ်ဖိစီးမှုကအမြင့်ဆုံးရောက်သွားတယ်နှစ်အတန်ဒီဇိုင်းဤစွမ်းအား power of sound design ဒုတိယအနေနဲ့အတန်ဒီဇိုင်းဂိမ်းတွေကတီးလုံးတွေခြေတံတွေအော်တန်တွေပတ်ဝန်းကျင်ကထွက်ပေါ်လာတဲ့တိုးတိတ်တဲ့အတန်တွေကကျွန်တော်တို့ရဲ့အုံနောက်ကိုအမြဲတမ်းသတိပေးနေတယ်တချို့အတန်တွေကတကယ်မရှိပဲကိုယ်စိတ်ထဲမှာကြားနေရသလိုမျိုးဖြစ်အောင်ဖန်တီးထားတာမျိုးတွေတောင်ရှိတယ်။သုံးစိတ်ပိုင်းဆိုင်ရာထိတ်လန့်မှု psychological horror တတိယအနေနဲ့ psychological horror က jump scare ထက်ပိုပြီးကြောက်စရာကောင်းတဲ့ jump scare ကခဏတာသာကြောက်ရွံ့မှုပေးနိုင်ပေမဲ့စိတ်ပိုင်းဆိုင်ရာထိတ်လန့်မှုကတော့ကိုယ့်ရဲ့စိတ်ကူးနဲ့ဖန်တီးထားတဲ့ကြောက်စိတ်ကတကယ်ကြောက်စရာထက်ပိုဆိုးသလိုမျိုးအချိန်ကြာကြာဆွဲမြဲနေစေတဲ့ဥပမာ uncanny valley လို့ခေါ်တဲ့သဘောတရားတစ်ခုရှိတယ်လူနဲ့တူပေမဲ့တိတိကျကျမတူတဲ့ပုံရိပ်တွေဥပမာတရေတွေဇွန်ဘီတွေကကျွန်တော်တို့ရဲ့စိတ်ကိုပိုပြီးထိတ်လန့်စေတယ်။ immersive experience နစ်မြုပ်မှုနောက်ဆုံးအနေနဲ့ဒီဂိမ်းတွေကကစားသူတွေကိုဇလန်းထဲမှာလုံးဝနစ်မြုပ်သွားအောင်ဖန်တီးထားတယ်ဇက်ကောင်ရဲ့ခံစားချက်တွေကိုကိုယ်တိုင်ခံစားရသလိုဖြစ်သွားအောင်ဖန်တီးထားတာကစိတ်တန်ရာရနိုင်ခြေကိုပိုမြင့်မားစေတယ်တကယ်တော့ဒီဂိမ်းတွေရဲ့တက်ရောက်မှုကကျွန်တော်တို့ထင်ထားတာထက်ပိုနဲ့ဆိုင်ပါတယ်သူတေသနာပြုချက်တွေအရအလွန်အမင်းကြောက်စရာကောင်းတဲ့ဂိမ်းတွေဆော့ပြီးနောက်ကစားသူအချို့ဟာနှလုံးခုန်နှုန်းမြင့်တက်တာစိုးရိမ်ပူပန်မှုတွေမြင့်တက်တာအိတ်မပျော်တာယာယီစိတ်ဖောက်ပြန်တာနဲ့ paranoid ဖြစ်တာမျိုးတွေအထိခံစားခဲ့ရတယ်လို့သိရပါတယ်တချို့ဆိုရင်အမှောင်ကြောက်ယောဂအထီးကျန်ခြင်းကြောက်ယောဂလို phobias တွေပါရရှိခဲ့တာမျိုးတွေရှိပါတယ်ဒါဆိုဒီလိုမျိုးစိတ်တန်ရာရစေနိုင်တဲ့ဂိမ်းတွေဖန်တီးတာကမှန်ကန်ပါရဲ့လားဘယ်အထိသွားတင်လဲဆိုတဲ့ကျင့်ဝတ်ဆိုင်ရာမေးခွန်းတွေလည်းပေါ်လာပါတယ်ဂိမ်းဖန်တီးသူတွေဟာကစားသူရဲ့စိတ်ပိုင်းဆိုင်ရာကျန်းမာရေးကိုထည့်သွင်းစဉ်းစားတင်သလားဒါမှမဟုတ်သူတို့ရဲ့အမှုပညာနယ်ပယ်ကိုအကန့်အသတ်မရှိဖန်တီးခွင့်ရှိတင်သလားဒါကစဉ်းစားစရာမေးခွန်းတစ်ခုပါပဲဒီဂိမ်းတွေကရိုးရိုးဖျော်ဖြေမှုထက်ကိုကျော်လွန်သွားပြီးသူတို့ကကျွန်တော်တို့ရဲ့စိတ်ပိုင်းဆိုင်ရာခံနိုင်ရည်ကိုစမ်းသပ်တဲ့ကြောက်စိတ်ဆိုတာလူသားတွေရဲ့အခြေခံစိတ်ခံစားမှုတစ်ခုဖြစ်ပြီးဒီဂိမ်းတွေကအဲ့ဒီကြောက်စိတ်ကိုအမှုပညာတစ်ခုလိုပုံဖော်ပြခဲ့တယ်ဒါပေမဲ့တခါတလေမှာတော့အဲ့ဒီအမှုပညာကစိတ်တန်ရာအဖြစ်ကြံရစ်ခဲ့တယ်ဘယ်အရာမဆိုအတိုင်းအတာတစ်ခုအထိကောင်းမွန်နိုင်ပေမဲ့အလွန်အကျွံဖြစ်လာတဲ့အခါမှာတော့သူ့ရဲ့ဆိုးကျိုးတွေကလည်းရှိလာနိုင်ပါတယ်အနာဂတ်မှာထိတ်လန့်စရာဂိမ်းတွေကဘလို့ပုံစံမျိုးဖြစ်လာမလဲကြကျွန်တော်တို့ရဲ့ကြောက်စိတ်တွေကိုဘလောက်ထိဆက်ပြီးစိန်ခေါ်ဦးမှာလဲ virtual reality VR နဲ့ augmented realityနည်းပညာတွေပိုမိုတိုးတက်လာတာနဲ့အမျှဒီဂိမ်းတွေရဲ့တက်ရောက်မှုကပိုမိုပြင်းထန်လာမလားဒီမေးခွန်းတွေကကျွန်တော်တို့အားလုံးအတွက်စဉ်းစားစရာတွေပဲဖြစ်ပါတယ်ကဲတင်ကရောဘယ်ဂိမ်းကြောင့်အိတ်မပျော်တဲ့ညတွေကိုဖျက်ဆီးခဲ့ရဘူးလဲမှတ်ချက်တွေမှာပြောပြခဲ့ပါဦးနောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြမယ်နော်